Hello, ပြည့်တဲ့မြန်အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ပြည့်တဲ့အတွက်ဆောင်းရာသီးရဲ့အတော်ဝင်မှုအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဆောင်းရာသီးကိုတော့အင်္ဂလိပ်လို့ starfruit လို့ခေါ်ကြပါတယ်။ဘာကြောင့်ကျန်တဲ့သူတွေအသေးလို့တင်စားခေါ်ဝါရတဲ့ဆိုရင်တော့ဆောင်းရာသီးကိုခပ်ပါပါလေးလှိမ့်မယ်ဆိုရင်ကျေပုံတနာမျိုးရှိနေတာကြောင့်လေ ဆောင်းရာသီးလို့ပြောလိုက်ကြတဲ့သွားချင်းပြီးတော့မစားသူတွေလည်းရှိနေပြန်ပါသေးတယ်။ဒီလိုလူတွေအနေနဲ့ဆောင်းရာသီးအရသာနဲ့ပြုတ်လုပ်ထားတဲ့လက်ဖက်ကိုကြိုက်နှစ်သက်ရင်စားသုံးသင့်ပါတယ်နော်။ဆောင်းရာသီးကိုရှေးအခါကလူတော်တော်များများစိုက်ပျိုးလေးရှိပေမယ့်အခုအချိန်မှာတော့ဆောင်းရာပင်တွေရှားပါပြီ။ဆောင်းရာသီးရောင်းချသူများမရှိတဲ့လောက်ကိုရှားပါလာတာတွေ့ရပါတယ်။ဆောင်းရာသီးအမှဲ့လေးကိုခပ်ပါ
တသားစေနိုင်ပါသေးတယ်ရှင်။ဆောင်းရာသီမှာလူတွေအကျိုးပြုတဲ့ဗီတာမင်စီတက်အများဆုံးပါဝင်နေတယ်ဆိုတာတော့အားလုံးသိကြမယ်ထင်ပါတယ်။ဗီတာမင်စီဟာဆိုရင်လေလူတွေအထက်များစွာအကျိုးပြုပါတယ်။ဆောင်းရာသီကိုစားသုံးခြင်းကြောင့်ကိုယ်ခံအားကိုကောင်းစေပြီးပြင်ပအနေဝင်ရောက်လာမဲ့ရောဂါပိုးတွေကိုတိုက်ထုတ်ကာကွယ်နိုင်စွမ်းရှိပါတယ်။ဒါအပြင်ဆောင်းရာသီဟာဆိုရင်တော့ organic အသီးဖြစ်တဲ့အပြင်ကင်ဆာရောဂါကိုလည်းတိုက်ထုတ်ကာကွယ်နိုင်စွမ်းရှိပါတယ်။ဆောင်းရာသီကိုစားသုံးခြင်းကြောင့်ခန္ဓာကိုယ်အတွက်ဓာတ်တိုးစတင်ပစ္စည်းတွေများစွာပါဝင်နေတာကြောင့်မလိုအပ်တဲ့အဆိပ်အတောက်တွေကိုဖယ်ရှားပေးပြီးကင်ဆာရောဂါဖြစ်ပွားမှုကိုလည်းကာကွယ်နိုင်စွမ်းရှိတာလည်းဖြစ်ပါတယ်။အဲ့ဒါအပြင်ဖိုင်ဘာလို့ခေါ်တဲ့အမြင့်ဓာတ်တွေပါဝင်နေတာကြောင့်ဝမ်းချုပ်ခြင်းကိုတသက်စေနိုင်ပါသေးတယ်။ဆောင်းရာသီမှာဆိုရင်တော့နောက်ထပ်အနေနဲ့မက်ဂနီဆီယမ်နဲ့ပိုတက်ဆီယမ်လည်းပါဝင်သေးရလည်းဖြစ်ပါတယ်။ပိုတက်ဆီယမ်ဟာဆိုရင်နှလုံးသွေးကြောတွေကိုကျေစေပြီးသွေးလည်ပတ်မှုကောင်းမွန်စေပါသေးတယ်။ဒါကြောင့်နှလုံးရောဂါရှိသူတွေလည်းစားသုံးပေးသင့်ပါတယ်။ဒါအပြင်ဆောင်းရာသီဟာခန္ဓာကိုယ်ရဲ့ရောင်ရမ်းမှုဖြစ်စဉ်တွေကိုလည်းဟန့်တားစေနိုင်ပါသေးတယ်။နောက်ထပ်အနေနဲ့ကတော့ဆောင်းရာသီမှာဆိုရင်ပရိုတင်း၊ဗီတာမင် B5 နဲ့ကောပါဓာတ်တွေလည်းပါဝင်နေပါသေးတယ်။ဒါအပြင်ဆောင်းရာသီကိုစီးလန်းကြောင်းဆိုင်ရာရောဂါတွေအတွက်လည်းစားသုံးလို့ရပါသေးတယ်။စီးနီခြင်း၊စီးပူခြင်း၊စီးကျင်ခြင်း၊စီးအောက်ခြင်းစီးတစ်ဆက်တစ်ဆက်ကြခြင်းနဲ့စီးလန်းချောင်းရောက်ခြင်းစီးလန်းချောင်းပုံဝင်ခြင်းစီးလန်းချောင်းကြောက်တဲ့ခြင်းစတဲ့ယောဂရှိသူတွေအနေနဲ့လည်းစားသုံးသင့်ပါတယ်။ဒါ့အပြင်ခန္ဓာကိုယ်အလေးချိန်ထိမ့်သိမ့်နေသူတွေဓာတ်ရလုပ်သူတွေအနေနဲ့ကတော့ဆောင်းရာသီအမဲ့ကိုရေနွေးနဲ့စိမ့်ပြီးတော့ရရှိလာမဲ့တတ်တူရေကိုသောက်သုံးခြင်းအပြင်ခန္ဓာကိုယ်ထဲမှာရှိတဲ့မလိုအပ်တဲ့အစီတွေကိုကျခြင်းမှလည်းဖြစ်ပါတယ်။ဒီလိုအာဟာရဓာတ်တွေပေါကျစွာပါဝင်နေတဲ့ဆောင်းရာသီမှဆိုရင်တော့အစားအစာဓာတ်မတဲ့သူတွေအနေနဲ့တွဲဖက်မစားတဲ့အစားအစာတွေကလည်းရှိနေပြန်ပါသေးတယ်ရှင်။အရာတွေကတော့ဆောင်းရာသီနဲ့ပြားရည်၊ဆောင်းရာသီနဲ့ခန်းသီး၊ဆောင်းရာသီနဲ့ဩဇာသီး၊ဆောင်းရာသီနဲ့ကြောင်ရှာသီးတို့ဟာအစားအစာဓာတ်မတဲ့သူတွေအနေနဲ့ကတော့တွဲဖက်မစားသုံးသင့်ပါဘူးနော်။အခုလောက်ဆိုရင်တော့ဆောင်းရာသီရဲ့အသုံးဝင်မှုအတန်အသင့်သိရှိလောက်ပြီလို့ထင်ပါတယ်။ဟုတ်ကဲ့ပါ။ညီမတို့ရဲ့ channel ကနေကျမ်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတတွေကိုနေ့စဉ်တင်ဆက်ပေးနေအောင်ပါမို့။ပရိသတ်ကြီးကဆက်ဆက်ဆောင်မြောင်းအားပေးကြပါအောင်ရှင်။နားဆင်အားပေးကြတဲ့ပရိသတ်တို့တွေလည်းစိတ်ရင်ချမ်းသာခြင်း၊ကိုယ်ရင်ချမ်းသာခြင်းတို့နဲ့ပြည့်စုံနိုင်ကြပါစေရှင်။